နှစ်နှစ်အတွင်းမှာ 8.5 million အိမ်ဝယ်တဲ့ company limited 3ခုရှိတယ်။ပထမဆုံးတစ်ခုကသူ့အမည်နာမည်မြမနာမည်ယောက်ျားနာမည်ငါပေါင်းထုတ်နေရမဟုတ်ဘူးပြည်သူလူထုနိုင်ငံသားမှာရှိတဲ့ပြည်သူလူထုတွေကပတ်စံတွေပေးပြီးတော့အဲ့ကောင်မလေးကိုခိုးပါတဲ့မြမပြည်ရဲ့ရအောင်လို့ပတ်စံတွေလှူဒါန်းလာတာအခုငါမင်းဆိုရဘာပြောလဲသမီးပန်မနေ့ကကျော်ပြိုးမင်းလားအောင်မျိုးမင်းလားတို့အခြေပြင်းမရှိဆိုနင်တို့အမေပန်လည်းအခြေပြင်းမရှိတဲ့သူများဇလန်းတွေ like create လုပ်တာပဲဒီငါမင်းဒီဘာလို့နင့်ကိုဘာလို့သမီးပန်နေပါလိခေါ်လဲနင်တို့အဘကိုထူဖို့အတွက် 8 million အောင်ရှာပေးထားတဲ့မိန်းမကိုဘာဖြစ်လို့သမီးပန်ခေါ်လဲငါကိုချင်းမီဆုံးနေကငါမတင်ငါနေတာနော်ကိုချင်းမီဆုံးနေကမတင်ငါနေတာကိုဂျီမီတို့ပါသွားတယ်တခုခုပို့လိုက်ပြီးဆိုတည်င်းအရာဟိုပစ္စည်းပို့လိုက်ပြီးဆိုတည်င်းအရာအကုန်လုံးတည်င်းအရာပါသွားတာကြီးပဲကိုဂျီမီဆိုရင်158အိမ်ကျောင်းလုံးကဘာမှမသိဘူးအဲ့ဒီမှာအလုံးအင်းနဲ့မရှင်တခုပွားဆောင်မှုအလုံးအင်းနဲ့ကိုဂျီမီစီလည်းပစ္စည်းရောကိုဂျီမီပါသွားရောစောစောတည်းကဒီတချို့မကိုနှစ်ပေါင်းများစွာမွေးလာတာချစ်သမီးတို့နေမျိုးစင်တို့နင်တို့အဘကိုစတဲ့ဘူလီလုပ်တယ်ဖန်ခံရတာပဲ18လတွေပါတယ်သူကြမှာစဲတာဆိုတာဟိုဒီနာအဘတွေကိုပြောဆိုနေတာသူကြမှာအစဲမခံရမယ်နဲ့သူကြမှာဘယ်လိုဖြစ်လို့အပြင်ထွက်ပြီးတော့ဒီကုံမျိုးတစ်မှာငါဘယ်လိုအိမ်နဲ့နေလာတာဆိုပြီး165လမ်းအိမ်နဲ့လောက်အခုမှပဲမြင်မှုတာပါငါလည်းအများကြီးမချမ်းသာပါဘူးသူများချမ်းသာတာကိုပြောတယ်ဖြစ်အောင်မနင်တို့အခုငါမင်းဆိုရသမီးပန်တဲ့မနေ့ကကြော်မျိုးမင်းဆိုတဲ့ကောင်ကပါလေမြမလေးပန်ဆယ်လို့တဲ့ဟိုဒေါ်လာ1000လောက်ရှာပေးတဲ့တစ်လမှာဒေါ်လာ1000ကနေ3000လောက်ပဲရှာတဲ့အိုင်ရင်းကိုကြတော့ကြက်မှားတဲ့နော်အိုင်ရင်းအစရှိတော့905ရဲ့အကုန်လုံးကမွတ်မွတ်ကျေပြီးတော့ပြိုင်စော်ဝင်စိုးအိမ်ရဆာမှန်နေကွဲပြီးတော့စုပ်ပြတ်တက်သွားပြီသူ့အိမ်တစ်ခုတည်းအာဇာနည်အိမ်နဲ့ပါတယ်တဲ့နော်သူတို့အိမ်နေကြဖြီးဖြီးတန်းတန်းငုတ်တုတ်ကြီးနင်တို့ကဖဲလားမဖဲလားကိုယ့်ဘာကိုပြန်စဉ်းစားမြမလူမျိုးအသိအယုံလွဲတာစဉ်းစားကြည့်ဘာမှမဆိုင်မင်းနဲ့သူဒီလူမှန်ကို तू ကမီလီယံလိုက်ပတ်စံရှာပေးနေတယ်လို့အရင်ဆိုတာကတလမှ1000ကနေ3000ရှာပေးတာဟိုမီလီယံလိုက်ကလူကဘာဖြစ်လို့3000ရှာတဲ့မိန်းမကိုဘာဖြစ်လို့လာတိုက်ခိုက်တာလဲပြီးတော့တိုက်ခိုက်တဲ့စကလုံးကလည်းဟန်ကြီးဦးစစီရလာတဲ့ဟာရေးသေးစီရထွက်တဲ့စကားအဲ့ဒီရေးသေးဆိုတာစကားစလော်ဘီစကားစလော်ဘီကို तू ကယုံနေဆိုတော့ तू ကဘာလဲ तू ကတော်လန်ရေးသမားလားဒီတော်လန်ရေးကိုထောက်ပို့လုပ်တဲ့လူတွေကိုတိုက်ခိုက်ရေးသမားလား तू ကအဘလက်ထက်မှာအဘလက်ထက်မှာ165လမ်းငါတို့တာမွေဒီဘက်ဟိုဘက်တာမွေတင်းကျိုင်းဟိုဘက်နားလောက်မှာနေပြီးတော့တခါလဲချမ်းကြချမ်းသာဝါးတဲ့သုံးတက်တိုက်ကြီးနဲ့ရန်ကုန်မြို့မှာအမေတို့အောင်ဆန်းစုကြည်နာတင်းကပ်ရက်တာဓာတ်ပုံကပ်ရက်တာငါတို့ငယ်ရင်းနေလဲရိုက်တာပဲမတူးမှမချမ်းသာဘူးနင်တို့ဒီနိုအဲ့အစိတ်တွေတစက်ချကျွေးနေတာနင်တို့ကုတဲ့ဒီနားမလဲငါ့ကိုလာပြီးတော့တိုက်ခိုက်တာငါနဲ့ငါကမန့်ဘောက်စ်ပိတ်ထားတော့ငါ့ကိုရှိတဲ့ကမန့်တွေမှာလိုက်ပြီးတော့လိုက်ဖဲ့တာငါလည်းမသိတဲ့ဇလန်းတွေ create လုပ်ပြီးတော့ငါအောက်ထဲမှာလာဖဲ့တာငါကမန့်တစ်ခုရေးတယ်ဆိုအဲ့ကမန့်အောက်မှာငါ့ကိုမျိုးစုံလာဆဲ့တာငါဘသူဟိုဥစ္စာမကြီးကဘသူပုံမှအိမ်နာပေးမဆောက်တော့မကြီးရဲ့ဘောထဲမှာမိုက်ခင်လို့ချစ်လို့ပဲထည့်တာယုံကြည်လို့ပဲထည့်တာကြံတဲ့လူတွေဆိုမကြီးကအဲ့ဒီကမန့်နဲ့အညဉ့်ညမ်းနဲ့လာရင်းပါဆိုလို့ဘယ်တော့မှမဖွင့်တာဘူးအဲ့ဒါအသက်ရှင်သေးရင်နားလည်လား wise လို့ခေါ်တယ်အဲ့ဒါ wise လုပ်တယ်လို့ခေါ်တယ်ငါ fighter ဖြစ်တဲ့တော့ငါ့ကိုလာဖဲ့မှာပဲသူတို့ကအဲ့တော့လာဖဲ့မှာဆိုတော့တိလို့ငါသူတို့ကိုမထည့်တာလားမပဲနာမကမန်သွားရေးပြီလဲဆိုအဲ့ရေးတဲ့အောက်မှာမဟုတ်တန်းတရားတွေလာပြီးတော့ရေးတယ်။သူတို့လူကြတော့စင်းလုံးချွတ်။ငါကြတော့ဗာပြောလဲ။ဗာလဲပေါက်ပန်း40တဲ့ငါမင်းဆွေတို့အောင်ကျော်ဗာလဲအဲ့ပဲနာမည်သူလဲ။အောင်မျိုးမင်းလားကောင်းဗာမျိုးမင်းလဲ။ဟင်။အဲ့ဒီလူကြတော့ဟိုဥစားတဲ့တို့ဟိမ့်တော်ကျိုးလဲမမီမီတော်ဖူးတို့အိုင်လင်းတို့စီကပတ်စံနေဖတ်သွားတာပဲ။အခုပါလဲငကားကိုဘာဖြစ်လဲညာဖြစ်လဲဟို follower ဘလောက်ပါမရှိပါဘူးနင်တို့ငါတို့စစ်တိုက်နေတာဟဲ့ပေါ်လိုင်းရင်းလုံးနေအစကစကိုတိုက်နေ follower ပြိုင်နေမှာမဟုတ်ဘူးစောက်ယူတကောင်ကတမျိုးငါတကဆဲပြီးပြီသူ့
那么在药房的呢，俺那边谁啊？俺没搞，俺了俺鸟哎养皮肉的没搞，哎呦，俺爱亏的皮肉呢，俺皮没肉搞，不买么好不？叫苗妹 ，thank you 的妹，哎叫苗妹啊，哎搞毛家了，办事啰嗦的，那么了皮皮大大的呢，又搓搓碰的呢，一个油皮又甜呢，哎，这怕个路家了，新疆妈的可嘞，新疆妈的拉嘛的刀啊，你多啦，刀刀没下皮啦。我爱搞毛衣呢，俺呢我话冇不孬，都翻嘞对嘛？俺哩话伢爱洗嘞，俺白天嘛问来嘞都翻嘞，够弄地嘞。都家个新疆妈嘞，我讲妈家个办事楼嘞，那么我得有地安来考了。那么有那老乡呐，俺哩按牛吉安路的，按牛吉安路的哟。俺人家要不要烧油片的嘞？懊恼的哟，七百懊恼的哟。那多少乡呐？顺路比乡呐？要路来么路啊！我有啥事嘞？在讲事嘞？有做嘛？去纽约嘛？你来搞？都赔啊！俺老赔用，俺老赔用钱嘛？在派单款来搞？不乌嘞？俺嘞？俺到延庆的路，俺哩搞俺啥事嘞？再不话嘞？俺们拿路片你家嘞？没得？用啊对啊！哎呀妈，用啊！都哎，翻你也别在哪事嘞？喏，哎呀，翻你嘛，美美国嘛来事嘞？翻别在哪事嘞？都不用啊，都切大了，切切古巴个切多呀？你侬话你侬爱切的白嘛呢？我年年标的，你侬切的路，你侬得呀多拉的多拉车 ，1.9 million 呢人呀的，哎 ，post 古点来，你侬切的路 1.9 million 呀啦？我侬路苗那么大开门，我嘛，你侬好少有标的，我嘛花路啊可能他没事啦。哪个 follow 啊？罗杰娜，冇不？你来米老，你来南边有罗杰娜、焦杰娜、盖丁杰娜，我奶奶下来，我来来套呢。哎，叫我讲，我南边罗标了，我真蛮南边呀。一百一嘛，一小路是北小呢，莫瑞嘛。哎，路的我路的南路比较，是叫我太拖的。他来了嘛，大家喽，哎，是叫我小米要来瓜呢。有我嘞，那诺比瓦了，我读的呀嘞，我读的么喽？你诺哎，罗密欧飘来飘来了嘛？你诺哪来么不信？哪么来呢？哪么进呢？你诺钱有谈上，阿爸打的我拉伸那边，怎么办呢？我哎，你诺乐他了，你干嘛把那么的有所比了？你干嘛按牛角放那所比了？我拉不了么伸呢？阿爸不呀？有的人家做的岗位，我有啊，苗族那边这样回事也有嘛。啊，蛮大的侬啊，我有地方个，地多人也有地里的路啊，拉塞啊，都要。是是，他塞塞啊，都要。我也看蛮多路嘛，过在脚啊，我搞两万一万了。啊酷，我不如带开回来，我不如路慢了，都地多哟。我也破碎啊嘛，阿爸也七千米大的，阿公拉塞平啊。你这一代人，我有拉塞米，没有拉塞米，做的不好包的。哎呦，塞你啊，买一半塞路，是单下边的，我也多了个超老路的。你弄阿爸比你呢？我多了个超老路了。你弄我塞的啊，没路不？多了是单的，拉单，阿弟的超不老多吧路？那咱们没嘛就塞啊嘛，你弄啊？完了。我有拉塞比所以我按牛机我放土多嘞多来也嘛再慢慢弄你的路所以都是这边挖的。所以这边挖的看到我买一个库我看你新的也得拉塞比。但是我要嘛哎呦新的也得塞你啊嘛。啊把我弄破弄解摸对不算下边的路所以。哎呦按牛机我标了。你说如没点带。如果你要 pass 过去你能够吗你能哈的我把谁啦喔那路人咋的哭戏的如果你有有度娘的表演没事情哎呀路过也的嘛哎呀奥单家的 illegal system 如果你要是搞的 video recording 了他啦不要要过用几路表演没事情有谁啦哎呀等一下用家嘛差不下来哎呀的
နော်အဲ့လိုမျိုးနင်တို့ရဲ့အရေးကြီးတဲ့အားတွေဘသူကနေမแชร์ဘူးလို့နင်တို့ထင်လဲแชร์မှာဟိုဟာမတွေကပတ်သက်ရနေတာဟိုဘက်ကနေမီလီယံလိုက်ရနေတာသူအိမ်ကြီးကငုတ်တုတ်ကြီးတောင်းတဘုံမှာ unbelievable နင်တို့အစိတ်တင်လို့စိတ်တင်မှမသိစစ်ကြုံဖြစ်ခြင်းလို့စစ်ကြုံဖြစ်ခြင်းမှမသိစကိုင်းတိုင်းအပြားသမားတွေကကုန်တော့မယ်လူတို့တတိုင်းလောက်ပြီးအပြားသမားတွေအကုန်တော့မယ်။ငါဒီနေ့တရှယ်လာတဲ့အကုန်တော့အဲ့ဒါတကယ်အဖြစ်ရက်တည်းကြီးပဲ။ရင်းနေရအဖြစ်ပြက်တည်းပဲ။ငါမရှယ်ဘူးအဲ့ဒါလေး။အယံသမားလို့။အဲ့မသိဘူးရန်ကုန်တို့မန္တလေးတို့ကဟာတွေကအာရရစောက်တင်းပြောဖို့ပဲသိရဲ။ဘယ်ကဘလို့ create လုပ်တာမှမသိ၊သူများရဲ့ဘာတွေမှမသိ။ငါတော့ငကားရဲ့နံပါတ်၄ဖြစ်သွားပြီဆိုသဘောပေါက်ကြ။အဲ့တော့အဲ့လိုပဲပြောခြင်းလေသူတို့အထီးပြီးသွားနဲ့မာကြီးကိုလာပြီးတော့ဘယ်မဟုတ်ကဟုတ်ကအစုတ်ပြက်တွေအောက်မှာလိုက်ပြီးတော့ငါဘသူစီမှာမှငါ့ကို command box ပိတ်ထားတော့ရှိတဲ့လူတွေမှာလိုက်ပြီးတွေ့တာနဲ့ငါ့ကိုလိုက်ပြီးတော့ဘယ်ဖဲ့တာဖဲ့နေတာဖဲ့နော်နှုတ်ဖဲ့နေတာဖဲ့နင်တို့ကငါ့ကိုလာကြည့်နေတာစောင့်ကြည့်နေတာနင်တို့ဘဝနော်ငါကတော့တိုင်းပြည်ကိုဖျက်ဆီးမဲ့ဥစ္စာကိုပဲငါစောင့်ကြည့်တာသဘောပေါက်နော်နင်တို့ဟာငါမနာလို့ဆရာအကြောင်းမရှိဘူးမိခဲ့ကြည့်ခဲ့တဲ့စားနေမိမလို့ငါမနာလို့ဆရာဘာကြောင့်မှမရှိဘူးသူတစိုက်တဲ့တင်တယ်နဲ့ဟိုအယူပွားဘာတွေထားတာအော်မန်းလားမသိတာအဲ့ကောင်သူကိုယ်တိုင်ရောသိရလားမသိဒီကောင်မှဒီဟာဆိုတာဘာလို့ရှောက်អော်နေရလဲနင်တို့ဘသူအတွက်អော်နေရလဲတိုင်းပြည်ထဲမှာတလောက်ဟိုမီးတဲ့တဟုံးဟုံးတောက်နေတာကိုနင်တို့အဲ့တော်လိုင်းခေါင်းဆောင်អော်တယ်ဆိုတာနင်တို့အတိတ်ကမကောင်းတော့ဘူးတော်ပြီမိုင်းတလောက်ဆိုကျင်းတ်ပြီနော်ဒီနေ့ငါးမင်းဆိုရနေပြီးတော့တမီးလေးတန်ကအဘဟိုမဆဲတော့ဘူးလို့ပါလို့အဲ့အယူကအဲ့လိုပြောတယ်ဆိုရသဘောပေါက်နော်ငါးမင်းဆိုရတမီးလေးတန်လို့ခေါ်တယ်ဟိုကောင်ဘသူလဲမိုင်းခုနကနေပါကျော်မျိုးမင်းကမိုင်းရဲ့နာမည်မှတ်တာရမ်းညံ့တယ်မမ်မိုရီမကောင်းကျော်မျိုးမင်းဆိုတဲ့အကောင်ကပါလဲ8မီလီယံလောက်ရှာထားတဲ့မိန်းမကိုကျတော့ပန်ဆယ်လို့တဲ့တလားမှာဒေါ်လာ1000လောက်ရှာတဲ့အိုင်လင်းကိုကြတော့ဗာလဲကြက်မာတဲ့စင်ကြက်မာတဲ့နေဘဝငါးစီမှာကွန်မန်မန်လို့မရတော့ဟာဟာတခုကလွယ်ပြီနေဘာမှပေးလို့မရနော်အမြနော်လိုက်သွားကြအခုတည်းကတာလူခေါ်တာနောက်ကျရင်တာလူမခေါ်နိုင်တဲ့ဘဝတွေရလိမ့်မယ်နေလို့အခုတည်းကငါလူထားတဲ့အလူရဲ့နော်ငါလူသားတဲ့အလူတွေသမင်းတွေနော်ကျွန်တော်အများကျွန်တော်အခုလူပြစ်လုံးနေငါဟာဟာပေးနိုင်လို့တာရုခေါ်သွားကြနော်သူများတိုင်းပြည်ကနော်တခြားတိုင်းပြည်ကနေပြီးတော့မိခဲ့ကြည့်ဟိုလူဟိုမိလောင်ပြင်းတို့ဘာလို့မဖြစ်ရအောင်လူသားတဲ့ပတ်စံတွေကိုစားနေတဲ့ကျွန်တော်ရဲ့ဘဝတွေနော်တာရုမခေါ်နိုင်တဲ့အရက်မှာရောက်လိမ့်မယ်အရက်ပြစ်ရှစ်ပါးဆိုတာသိလားကျွန်တော်ပေါက်ကကရွတ်သွားတယ်ကျွန်တော်အစလုံးနဲ့သိမှလည်းမဟုတ်အခုဗမာပြည်ကရန်သူမျိုး၅ပါးနော်အရက်ရှိပါနေအခုလာကြီးနေဗာမန်းလည်းမသိနော်ငါမင်းဆိုရပါလဲတမီးလေးပန်ဆယ်လို့ကိုကျော်မျိုးမင်းကပါလဲနာမည်လေးလာလာပပနဲ့ဓာတ်ပုံလာလာလေးတွေနဲ့ share သွား promotion မလုပ်နဲ့ promotion မလုပ်နဲ့နီးနေပြီ chocolate တွေနဲ့သွားတွေ့ရတော့မှာနော် ladies without country ဖြစ်သွားမယ်အဘစီပြန်မနေရတော့တိပီးသားစောက်ချိုးကအဘရင်ဝင်နားခိုမှာငါသွားနားခိုလက်နေပြည်တွင်းထဲကိုရောက်ပြီဆိုတာနဲ့ငါဒီကနေတခါလဲပြောလိုက်နေပြည်တွင်းထဲကိုရောက်ပြီဆိုတာနဲ့အဲ့လောက်ပဲနော်နင်တို့တိုင်းပြည်ကိုရက်ဆက်တာတော်တော်များနေပြီနော်အခုကိုယ့်လောက်ကိုလုံရင်ထောက်ဖို့တွေလာဖက်တယ်ဘာကြောင့်မှမရှိဟိုမျိုးသမီးရှာတာတစ်လက်မှာဒေါ်လာ3000လောက်ရှာနိုင်တယ်นี่มามีเลียนไล่ชาบีนี่บาบิโลออกซินပြီးတော့ဆဲလဲဟမ်ဒီရေးတယ်ဆိုတာကစစ်လော်ဘီစစ်လော်ဘီကပြောတဲ့စကားကို agree လုပ်ပြီးတော့သူများကိုဆဲတယ်ဒလန်မပါဆိုစပြောလိုက်တာအကုန်လုံးဒလန်ကို तू ကတီကောင်ပြောတယ်အကုန်လုံးတီကောင်ငါလည်းဝတ်မဲဆိုအကုန်လုံးဝတ်မဲငါမနာဘူးသူတို့ပြောချင်တာပြောနာတဲ့လူမှငါငါ့ကိုချစ်တဲ့လူကတော့နာတာပေါ့ဒီလိုမျိုးပြောတော့အမှန်သူများဘူလီလုပ်ရင်ကိုကอยู่ไล่โลซันซัตติဖြစ်ပြီးတော့အဲ့လိုမျိုးခံယူလိုက်မှအနာကျင်ဖြစ်တာဘာမှမဖြစ်ဘူးငါတို့ဘလို့မှနင်တို့ပြောတော့ကတော့တနာတယ်
我嘛侬现在我命也留在嘞，侬也必须把么样我把我纠察他的，侬里面俺们说吃标嘞，侬啥有把路标么么啦？俺们说说侬苗也能在新老师院路能路标么么啦？哎，侬啥呢啊？家呗，侬你侬阿爸有三路，他我们家的 idea 关系的，我那苗子呢？吃的米路，吃的面阿家那路的面一吧。阿拉讲对了，讲爷爷，伢一辈，阿伢一辈判看没有，都得要再说呢，都多么判，哎呀，都要打叫啊，讲嘛，阿没他管的路路吧，路路那讲嘛没有，苦难受嘛路，俺弟我是俺也对了三年不，我那个啷么没呢，我，但比有的路我钱包嘛抽住了，都阿公赚的呗，俺讲就算了。买安尼我就对嘛个都下来拿上不了，买一路垃圾到了几个了。俺忙个比较你啦，你弄哪么来得顾着的？喏，顾俺们说叫苗苗，那比较老嘛，你妈哩多嘞，手比哦。喏，对那边，我路片多路转都对过来，我把作业那到四个人都查了，顾都也交作业，帮忙忙那我说都对过来，喏。我今天送那木，不是阿木，阿姑八嘎八不打么尼阿木，喏阿木嘞阿娘还呗，那我阿姑姑过来的时候怕嘞，怕嘞得听呀，谁呀过来过来得听呀，姑娘嘞表了嘛，后边边路地边边路，阿娘个伢子呢，我人东人我东东边说都要来俺呀来路，路不上都不上来么可能。俺俩我把嘞，俺那几车个，俺在等俺在路嘞，那个等俺也别来路。你人等人呢，你也不路的也会路吧啦，也不路会路路为了，也不路会差过嘞。把你路，哦，花路来路，花路来路，把你路把嘞把来路啥嘞？哎，都也加收俺我弟呢，都那边来来用嘞啦。哎，我这不都把对，怎么？哎，侬啊，啥个人就假话嘞？把波土看了呀！哎，侬个亲生婆哩把把话啦，俺那里嘛批的 case， 俺那里嘛批的 case， 把个亲生婆哩把把话嘞。哎，侬啊，把咱那嘛让我们洗掉，哎，我破坏谁的苦给洗掉？都哎，这年辈都不是俺们老家人的，俺不理爸爸，你妈路牛面在哪家来搞呢？喏。哎，咱们我 Facebook 嘛，阿里花嘞几滴啊嘞几呢，那么少啊呢，路喏，可怜的有路家吧，单家吧，阿爸王就话了，男子来的皮家吧，这买的老贵标了没，买些钞票老多了，也必须把钱都没有阿爸，喏，对啦，也必须把，都嘛，少马路没啊，少马路没啊，也嘛要没。哎，所以呀，今天嘛，是呢，喏，所以呀，在那 Zoom 里头呀，把说的都弄背了。代表，第一没得，第二来了 ，N U G 没得，来出来，来没呢？来没呢？出来，比如第 N U G 没得，来出，我兄弟们给俺批，你俺我表演，俺的老张跑没走，比如，俺的老表抢钱看他了。哎呦，从前看那路的，看那他的干吧，搞那按牛机的也。那么啥他嘞，单表七百的。到了人来嘛，俺说那么说了，对的，按牛机，破坏谁的表情那个？哎，你那啥子路路，白路路骗你的路的，看那拍下哪个家吧？不如把这个鸡巴把谁了？没啥嘛，没嘛，都要拍悠悠，再看那歪他歪他。不如拍下哪表，没法我老家吧？哎呀，人你莫你路。但你啊，人你莫那比，弄来嘞不坏的，别死那比不坏的，你阿姨，不坏的，你阿姨背他了，弄来嘞呀。弄来嘞别死坏，但你卡脚皮，啊，够可怜的，一般呢，破衣破衣的呢，可怜的白洗过了，不麻痹的嘛。谁他妈的皮多的，到咱爷他妈的皮多的。啊，就南阳那个要多的，再比嘛，看白脚那比说，都不要抱他耶。
အန်ယူဂျီကလူကောင်းနေလက်စားလာတဲ့လူတွေလို့ရောင်ရောင်ချင်းချင်းထင်းရင်သူတို့ထားခဲ့ကြပါတော့ရီဖော့မ်ပြန်လုပ်ပါတော့ကျေးဇူးပြုပြီးတော့ငါလည်းဗာနိုင်ငံသားရေးမှလာမယူပါဘူးငါနင်တို့ထောက်ပြယုံနေပါပဲရီဖော့မ်ပြန်လုပ်ပါတော့นี่อวัยีดาพี่งาเนี่ยบล็อกมางางาโฟนอ่ะงาละโหสแตนเนี่ยไม่รู้ลูกนี่อวัยีดาพี่งาเนี่ยบล็อกมางาอะอย่างเงี้ยลูกคอมเมนต์บ็อกซ์เอาไปท่าละเนาะอลุบปွားรอมั้ยบ๊ายบายงาอลุบตะนี่ตะนาย250ยาง่าอลุบแจกลูกไม่เอาเนาะอะไอ้ลูกซอกอต้องไม่จ่ายแล้วลูกจิอลุบไม่ใช่ไก่ไม่ใช่ลายีนี่บ๊ายบาย